မင်္ဂလာပါညီမနံပါတ်အောင်နှင်းတီဗီအောင်ပါညီမရဲ့ streaming နဲ့ရတော့ခပ်ပြီးနေရှိပါတယ်ဟုတ်ညီမစက်တင်ဘာ2019လောက်ကနေပြီးတော့စပြီး stream ဖြစ်တာပေါ့နော်ဘာလို့လဲဆိုတော့ညီမဒီ streaming လုပ်ဖြစ်တယ်ဆိုတာလည်းညီမရဲ့ဝါသနာဖြစ်တဲ့အကြောင်းကိုဒီ streaming ကိုစလုပ်ဖြစ်ခဲ့ရပါတော့ဟုတ် streaming လုပ်တဲ့အချိန်မှာအခက်အခဲတွေကတော့အများကြီးရှိတယ်ပေါ့နော်ဒီမိပညာအစဟိုအများကြီးပေါ့နော်အခက်အခဲတွေအများကြီးရှိတယ်အောင်မြင်တယ်လို့လည်းမဟုတ်သေးပါဘူးနောက်ထပ်ကြိုးစားမယ်ဟာအများကြီးရှိပါသေးတယ်လက်ရှိမှာတော့ညီမဒီဝေဖန်တိုက်ခိုက်မှုတိတ်တော့မရှိဘူးပေါ့နော်။ဒါပေမဲ့အရင်တုန်းကတော့ဒါဝေဖန်တိုက်ခိုက်မှုတွေအများကြီးရှိခဲ့ပေါ့နော်။ဒါပေမဲ့လည်းဟိုအကောင်းဆုံးပြန်ချပြီးတော့ပြန်စားခဲ့ရတာပေါ့။ Treatment ဆက်ဆက်လုပ်တော့မှတော့ခလေးပေါ့။တော့ခလေးတယောက်လိုပဲပေါ့နော်။တိတ်ပြီးတော့မင်းကြက်ကြည့်ဘူး။တခြားဘာမှနားမလည်သေးတဲ့အချိန်မှာတော့အဆင်မပြေမှုတွေများစွာရှိရပေါ့နော်။အခုချိန်မှာလည်းဒီအမားတွေကနေပြန်ပြီးတော့တင်းရင်းနေပဲညီမ။ပို့ပြီးတော့နည်းနည်းရင်းချက်လာရလို့တော့ပို့ဖို့ခံမနေရပေါ့နော်။ဟုတ်လက်ရှိမှာဒီမှာဒိုတာတူးနဲ့ဘလော့ရန်ပြန်ချဒီလို story game ကြီးလောဆော့ဖြစ်တယ်ပေါ့နော်ဟုတ်အဲ့ game ကြီးကို stream ဖို့အစီအစဉ်ရှိလားဆိုအစီအစဉ်ကတော့ရှိရဲဒါပေမဲ့ဒီအခုမီးအခြေအနေရဲ့နောက်ပြီးတော့ညီမကလို story game ဆော့တဲ့ခါကျရင်ကောင်းနေနေကြိုက်တယ်ပေါ့နော်အဲ့ဒီအခြေအနေကြောင့်တော့တိတ်တော့ stream ဖို့တော့မရှိသေးဘူးပေါ့နော်ညီမကလို FPS gamer တယောက်ဆိုတော့လို shooting game မှလည်းများအကုန်ကြိုက်ပါတယ် streaming အပြင်ညီမဘာလုပ်လဲဆိုတော့ဒီပြောရမယ်ကြာ color lab လောက်တာလို့ဒီကြော်ညာငှားတာလို့တက်ပုံရိုက်တာလို့ဒီလုပ်တွေရောလုပ်ဖြစ်တယ်ပေါ့နော်အကြီး trade မဟုတ်ပင်လည်းဒီ freelance တယောက်အနေနဲ့လာပြီးတော့ဒီခြေတဲ့ brand တွေပေါ့နော်အဲ့အရာတွေလုပ်ဖြစ်ပါတယ်ပေါ့ကွာချမှုရှိလားဆိုတော့ကွာချမှုကတော့ရှိတာပေါ့နော်သူတို့လိုချင်တဲ့ဒီ career ရဲ့သွားနေရဲ့ career နဲ့နည်းနည်းကွာချမှုရှိနေတဲ့ဟိုအကုန်လုံးကြီးကတော့နည်းနည်းတူရဲပေါ့နော်ဟုတ်အရင်နေ့ကလေဒါပြောနေကြပါ streaming နဲ့မှာဒါ local streamer ဆိုကို shine နေပေါ့နော်သွားတော့ကိုအားကြရတဲ့ streamer တယောက်ပေါ့ဒီတခြား streamer ဆိုရင်တော့ဒါ shroud ပေါ့နော် shroud ကဟိုအရင်နေ့ကကိုအားကြရတဲ့ streamer တယောက်ပေါ့ခါအနေနဲ့ကတော့ခါလက်ရှိမှာလည်းအောင်မြင်ဖို့အတွက်စူးစမ်းနေတယ်ပေါ့နော်ဆိုတော့နောက်တက်လာမယ့် junior streamer တွေလည်းစူးစမ်းပါပေါ့အောင်တနေ့တော့အောင်မြင်လာပါပေါ့နော် streamer လို့ဆိုတာအချိန်ပေးရတဲ့လုပ်ဖြစ်တဲ့ကြောင့်ပေါ့အခုလောက်ကူတော့မအောင်ဘူးနဲ့အချိန်တစ်ခုရောက်တဲ့ခါကျရင်ဒီကိုကျူးစားတော့ပမာဏပေါ့ပြီးပြီးတော့ရောက်လာပါပေါ့နော်ဆိုတော့အကူကြီးတစ်ခုခုလိုအပ်တယ်ရှိရဆိုရင်ဒါစင်မာတယောက်အနေနဲ့ပေါ့နော်လက်ရှိစင်မာတယောက်အနေနဲ့စင်မာလုပ်ချင်တဲ့စင်မာလေးတွေအကုန်လုံးကိုကူညီပေးပါမယ်လို့ဒါခါကနေပြီးတော့ support ပေးချင်ပါတယ်ပေါ့နော်ဟုတ်ဟုတ်ကဲ့ခါအနေနဲ့ကတော့ဒီ fire ဒီ breakdown တွေအကုန်လုံးပေါ့နော်အခုခေတ္တလာမှာအချိန်ကြီးကအဆင်မပြေဘူးနဲ့လည်းဆက်ဆက်ရရပေါ့နော်ဒီလိုဆိုင်ပြီးတော့ကျမကြီးရောဒီစီးပွားရေးရောပေါ့နော်အားလုံးအဆင်ပြေပါစေလို့ဆုမကောင်းတောင်းပန်လိုက်ပါတယ်နောက်လည်းထောက်ကိုပို့ပြီးတော့အပေးနိုင်ပါစေပေါ့နော်ဒီထက်ပို့ပြီးတော့နောက်ပြီးတော့အခုလိုက်အင်တာဗျူးရဲ့မဟာ e-sport ကိုလည်းတကယ်ကြည့်နိုင်တင်ပါတယ်ဒီလိုမျိုးအားဒီလိုမျိုးဒီမှာအင်တာဗျူးတွေဖြစ်နေတာတော့ကိုကြီးပေးရတဲ့အကြောင်းပေါ့နော်ဒါအဲ့ဒီမှာတော့ခြေတန်းမျိုးပေါ့နော်ခြေတန်းဒီတစ်ခုပဲဆိုတော့ဒီမှာကြည့်ကြည့်နိုင်တယ်ပါတယ်လို့ပြောနေတယ်ညနေပြီးတော့ဆက်ပြရစီ